Dragon review like အားလုံးပဲနဂါးဆိုလို့အရင်စိတ်ဝင်စားပြီးထင်ပါတယ်တကယ်နဂါးပါတရှိနဂါးပါပြပါနဂါးဒီမှာပါနဂါးထားတယ်ဒရဂွန်ပါအာဘေဘီဒရဂွန်မဟုတ်ဒီမှာပါသူ့အကြောင်းပြပါမှာဘီရဒရဂွန်ပါသူ့ကိုမြန်မာလို့ဆိုရင်မုတ်စိတ်နဂါးလို့ခေါ်တာပေါ့ဒီကောင်းအကြောင်းလေးနည်းနည်းရှင်းပြမှာဒီကောင်းကတော့ဟိုလစ်ဇက်ပေါ့မြန်မာလို့ဆိုရင်တော့ပုတ်တင်မျိုးပဲခေါ်မလားဘယ်လိုခေါ်မလဲလစ်ဇက်မျိ
the Mubo, the bearded dragon locore, duo, Yama Muyam Hoda Dragon Yama Namero Machu, Yamalu, Tai Bada Yamasueno, Mosek Nagabo, dragons were Naga, bearded so the Mosek Mubo, Mosek Mudura do a six wind, Yagi Mela, Yaku or Menevi, Yagi Mela, Tia, Mero, Mosek Mulu Mubiro, Ada Mosek Nagalo, through Core, Digonia. ตุ๋นနိုင်ငံမျိုးရင်းရတော့ဩစတြေးလျနိုင်ငံမျိုးရင်းဖြစ်တယ်အဲ့ဒီဒါပြီးတော့အခုတော့တကယ်ပါလုံးက breeder တွေဖောက်တဲ့လူတွေအများကြီး US မှာတို့လဲရင်တော့ဖောက်ပြီးတော့တကယ်ပါလုံးဖြန့်နေပေါ့အခုဆိုရင်ထိုင်းမှာလဲကောင်းကောင်းမြန်မာမှာလဲဖောက်ပြီးလူတိုင်းဖောက်လာနိုင်တော့ဒီကောင်းတော့ပြီးတော့ ยกถั่วอะแย้ไม้เด้ไส้ဝင်စားဖို့ကောင်းတယ်မိုက်တွေပါလို့တမ်မမြင်နေရကောင်းနေတယ်မတူပဲねဒရဂွန်တို့မွေးနေရသလိုပေါ့နောက်ပြီးတော့အကောင်းဆုံးအချက်ကဒိုဆိုင်းအယမ်းဖြစ်တယ်ဘယ်လိုပြောအယမ်းငြိမ့်နေပေါ့ဗျာငြိမ့်နေဆိုဒီမှာဒီလိုမျိုးတင်နိုင်ရင်အယုတ်လိုပဲတင်နားလို့ရတယ်တခြားကောင်တွေလည်းပြတယ်နောက်ပြီးတော့ဒီစပွဲပေါ်တင်နိုင်ရင်လည်းဒီလိုတင်နားလို့ရတယ်အမှငြိမ့်နေပဲကြိုးလုံးဝ
mwe bi popular a phit so pack 40 te myo phit de naw the tacha a yaung ni pya ma chan na oh di ma ba tu a yaung ni le a mya yi chi de ba breeder ri a phaw de paw mu di da so yin di kaung so yin a phyu khe yaung mo no a lo khe yaung mo so na phit o yin mi ri u ma chan khe yaung di kaung so yin tu channel tik name so yin zero hypotrans လို့ခေါ်တယ်ဆီလို့ဆိုโอ้မယုံညင်းညင်းမနေဘူးโอเคဒီကောင်ကအထီးလေဒီကောင်ကအမလေတော့အမလေโอเคဘယ်တကောင်နဲ့တကောင်အဲ့လိုအဲဈေးနှုန်းကလည်းဒီအယောင်လေးအလိုက်ပူတီပြမကြီးကျွန်တော်ပြကျင်တာဒီလိုမျိုးအရင်ငိမ့်နေဗျာဒီလိုမျိုးဒီမှာတင်ထားလဲရတယ်ဒီမှာတင်ထားလဲရတယ်မသိအယုတ်ကြတာပဲအပြင်ခေါ်သွားလို့လည်းရတယ်အဲ့ဒီအချက်တွေကြောင့်ပဲဒီကောင်ကအဲ popular အဖြစ်ဆုံးဖတ်လေးစားဖြစ်နေတော့မှာ dragon 3កောင်နဲ့တူတူဆိုတာ easy နဲ့ dragon 3កောင်နဲ့အရင်မိုက်တယ်ဟာဟိုးအရင်ချစ်ဖို့ပါအဲဒါဆိုလဲဒါ bearded dragon အသေးလေးတွေပေါ့သူကအကောင်ဥကပေါက်တဲ့ချိန်တိတိလေးလက်တန်းလောက်ပဲရှိရဒါဆိုရင်ဒါနည်းနည်းအသေးဆိုင်လေးတွေပေါ့ okay ဖြစ်ပြီးအသေးလေးတွေတော့နည်းနည်းမြန်တယ်ဗျာဒီကောင်ဆိုရင်အရင်ညှိပြီးတော့အရောင်မိုက်တယ်အဲ့တော့အရောင်လိုက်ဈေးကြီးกว่าပါလားဟာဟိုဒီကောင်နေတော့ okay hello okay ဒါနေပူဇာလုံတာပေါ့အဲ့တော့မွေးပုံမွေးနီးကျွန်တော်ပြောရမှာဆိုရင်ကျွန်တော်ဒီမှာဆိုရင်ဒီ bearded dragon เนี่ยသူကအပူပိုင်းရလာတယ်ဩစတြေးလျတဲကန်နိုင်အရောပေါ့လို့6သွေးတဲ့နေရာမှာနေရတော့ကြောင်းအဲပူတာကြိုက်တယ်ပူရဆိုအဲ့တော့ basking area UVB UVA မီးတွေလိုတယ်ထုံးစံနိုင်မယ်အဲဒါဆိုရင်ဒါဆို UVB မီး raptor zoo ကထုတ်လာတုံးလာတယ်ဒါဆိုရင် super sun သုံးမိတာတယ်ဒီအောင်ဆို super sun သုံးမိတာတယ်သူSuper Sam Property Zoo Super Sam Brand တော့ပေးရတယ်အဲ့လိုအပူမီးတွေပေးရတာဆိုသူနေပူစာတက်လှုံမှုအတွက်အဲ့လို area လေးတစ်ခုလုပ်ပေးရတယ်ပြီးရင်အစာကွက်ထားပေးရမယ်ဒါဆိုရင်ဒါ basic setup ပေါ့ဗျာအစာကွက်ထားပေးရတယ်ရေကွက်ထားပေးရတယ်ပြီးအောက်ခံအခင်းရတော့အဲကြိုင်းနှစ်သက်ရသုံးလျာဒီ pine bag ကတန်ရှင်းကြီးလောက်ကလွယ်တယ်ကြည့်လို့လည်းလာတယ် okay အဲ့တော့ဒါကတော့ original can နဲ့လောလောဆယ်ထားလာတယ်ဟာဒါဆိုရင်ဒါ basic setup လို့ပြောလို့ရတယ် very deep မွေးဖို့အတွက်လိုအပ်တဲ့ basic setup ပေါ့ဒီလိုလှလှပပဆင်ပြီးမွေးခြင်းတော့ဒီလိုမျိုးမွေးရရတယ်သူ့အတွက်လို့ဒါဆိုမီးတွေကတော့ထုံးစံနိုင်ပါတယ်ဒါဆိုရင် UVA နေပူစာလုံးမီးပါမယ်ဒါဆို UVB
that UVB bame. Okay. PM ma tu nebuza long ya de. The guy ne chi de. Pyo te ne yi kwat tha be ya de. Sa kwat tha be ya de. Okay. Da so yin tu tu twat ta paw a dai bo. Kan au tha be ya. Tu kan nai ya ma ni ya de mu myo ya. A see long ni ne pyo ba ma so yin. See long ni ne ma pyo kin ma lo. Price range ko lo wa ba kwa le so di a yang bo mu di zi de kwa wa ya. Di kaung so yin di lo quality myo bo. Di quality myo da so yin dark red lo kho de. Direct ကိုမှအဲ့လို direct trend ပေါ့ trend ဖြစ်တဲ့အကြောင်းတကောမျက်လုံးကအမဲအောင်လေးဖြစ်သွားတယ်ကိုလုံးကတော်တော်နီးတယ်ဗျအနီးအရှင်းတော့ okay ဒီလို quality မျိုးဆိုရင်တစုံကိုဒီကောင်350လောက်ရှိတယ်ဗျဒီလို quality မျိုးဆိုရင်အနီးချင်းတူတူတော့မှဒီလိုမျိုးဆိုရင်ဒီကောင်ဆိုရင်မြန်မာငွေနဲ့ဆိုရင်ဒီအကောင်အပေါက်ဆိုရင်ဒီကောင်နေဆိုရင်ဒီလို quality မျိုးဆိုရင်မြန်မာငွေနဲ့ဟို8000 9000ဝန်းကျင်လောက်ပဲရှိတယ်ဗျကောင်းနေညိပြန်တယ်ဒီကောင်တော့ high pool ပါ yoyo high pool လို့ခေါ်တယ်ဒီကောင်ဆိုရင်တော့ဒီအရွယ်တော့ဆိုရင်တော့တသိန်းခွဲနှစ်သိန်းပေါ့အဲ့လိုပါ okay ကောင်းနေညှိတယ်မဲလာပြီတလား period dragon လို့ခေါ်ရဲအကြောင်းရဲ့လို့အောက်ကမုတ်စိတ်မွေးလို့မအမဲဖြစ် okay ဒီမှာကောင်းနေညှိပြရတယ်ဟေးဒီမှာဒီလို quality ဆိုရင်တော့ငါပြောဈေးကြီးတယ်ဒီကောင်တွေဆိုရင်တော့ဒါအဖြူရောင်ပေါ့အဖြူရောင်တော့ဒီကောင်တော့ high pool zero trend လို့ခေါ်ရတယ်ဒီကောင်ဆိုရင်အဖြူရောင် dragon အဖြူလေးလာပေါင်းကလေးရဲ့အဖြူရောင်ဖြူရောင်ဆိုရင်တော့ကျွန်တော်လည်းဆိုရင်တော့နှစ်သိန်းခွဲသုံးသိန်းဝင်နေပေါ့ဘလို့ဈေးကအမျိုးမျိုးရှိအရောင်လိုက်ဈေးกว่าပဲဒါဆိုသူမိတ်လိုက်ခြင်းလို့ပေါ့ဗျာမိတ်လိုက်ခြင်းလို့ဒါကောင်းညိပြအဲ့ဒါအထီးကကောင်းညိအမအောင်သွားပြီးတော့ရှိုးနေပေါ့ဟမ်ကေကောင်းညိပြတယ်ဟင်းလဲဆိုရင်အဲအကောင်ငယ်လို့ဆိုရင်အဲပိုးကောင်ပိုးစားရတယ်ကျွန်တော်ဒီမှာဟိုဝါပိုးဒီအင်းဆာပေါ့ပိုးကောင်ကိုလုကဲစီရနေနေလိုက်တယ်ဒီနာမည်ကဲစီနေနေပြီးချွေးမယ်ဒီမှာဟိုသူစားပါနဲ့သူစားပါနဲ့ဒီမှာဒီမှာလာဒီမှာလာမှာထည့်လိုက်လာစားလာဒီမှာဒီမှာလာစားအောင်ပါစားအောင်ပါဒီမှာဒီမှာယက်မင်းကြိုက်လို့ဒါဒီမှာစားဖို့ပါစားဖို့ပါစားယက်ဒီမှာကောင်ငယ်လေးဆိုရင်တို့ပိုးကောင်လေးစားရတယ်ပိုးကောင် insert အကုန်စားရပိုးကောင်တို့ဝါပိုးရတယ်ပိုးဟက်ရတယ်ပရည့်ရတယ်လို့ပိုးကောင်အရှင်နေတို့ကစားရတယ်ဗျအကောင်နည်းနည်းကြီးသွားတဲ့အကောင်ဆိုရင်တို့အရွက်ပိုးကြိုက်တယ်ဟောဒါဆိုအရေးကွန်လဲနေပြီတော့ဒါဆိုအရေးကွန်လဲနေကောင်းကြီး Okay ဆရာဘာပြောလဲဆရာအဲ့ဒါအထီးနှစ်ကောင်ဖြစ်နေတော့ကောင်ကောင်းညိ့ဒီရန်ထောင်ရောဖိုက်တင်ချခြင်းနဲ့အထီးနှစ်ကောင်ဆိုတော့မတည့်ဘူးကောင်းညိ့လုံးနေဆရာတို့နော်အမကယ်အမကယ်အာဒီဆရာစိတ်ကြီးတယ်ဗျဆိုအထီးနှစ်ကောင်ဆိုရင်မတည့်ဘူးဗျတရားတို့အထီးနှစ်ကောင်ทีนักกองสรแล้วตูโบลุเนี่ยวะครับเออทีนักกองตูแม้แล้วแม้เนี่ยแล้วตูมุสไซนักาလို့ခေါ်တာじゃ Bearded Dragon ตูဒီมุสไซလို့မျိုးဖြစ်နေมุสไซမျိုးတို့แม้วะပုံမှန်ဆိုရင်မแม้ပဲလို့အရာသူ့ original အရာတိုင်းပဲရှိရမှာဒီကောင်းကအရာတိုင်းပဲဖြစ်ရမှာအခုแม้နေတယ်แม้ဒီဘက်ကအရေးကွန်လဲနေလို့ဒါဖြစ်တာအဲ့တော့အထီးနှက်ကောင်ကွဲမွေးလို့မရပါဘူး PD ရဲ့အဲ့လိုတစ်ခေါင်ချင်းစီပဲမွေးတာကောင်းတယ်ဗျအထီးမဆိုလဲသူတို့ကြိုက်တယ်လေအထီးမှဆိုတော့အပေါ်ရအောင်မွေးလို့ရပါတယ်ဟဲ့မလားခက်မသိရင်မတည့်ဘူးဆိုတော့ကြိုက်တယ်လေအဲ့တော့နည်းနည်းကြည့်ပေးရမယ်တစ်ဖို့ကောင်းတယ်ဗျာသူတို့စိတ်ဆိုပြီးရန်ဖြစ်နေရတာဟောမကြီးအန်ရရရှိတဲ့အပြုတ်မှုပေါ့ဗျာအဲ့တော့တော့မှလူကိုဘာမှကြိုက်လို့ရတော့ဘာမှမဖြစ်ဘူးလူအဲ့လိုဒုက္ခမှာပြောအဲ့တော့ဒီအချက်ကသူကသူ popular အဖြစ်ဆုံးအချက်တွေထဲမှာနံပါတ်1အချက်ဖြစ်တဲ့ဒိုဆိုင်းဖြစ်တယ်လို့ခေါ်တာပေါ့ဗျာလုံးဝ
ရန်လူအန်ရီမဖြစ်ဘူးဟိုဒီကောင်လေးကိုက်ရင်လည်းလူကဘာအန်ရီမှမရှိဘူးအဲ့တော့လူအန်ရီမရှိဘူးနံပါတ်1ချက်ကလူအန်ရီမရှိပြန်နဲ့သွားလေးရခေါ်သွားလေးရတယ်ဒါသူတို့အဲ့ဒါကြောင့် popular ဖြစ်တယ်ပေါ့ပြီးရင်နံပါတ်2အချက်နေနဲ့ပြောပြမှာဆိုရင်ဘာဖြစ်လဲဆိုတော့အရောင်သွေးဈေးနှုန်းရွေးချယ်စရာအများကြီးရှိနေတော့ပြီးတော့ appearance ပေါ့သူတို့ရဲ့ပုံစံအလိုနှကားလိုမျိုးဖြစ်နေပြီအလို dragon ဆိုတော့သူနည်းနည်းသူစားနေတယ်တော့မြင်မှုနေရပုတ်တင်ကြီးလိုမျိုးမဟုတ်ဘူးရှေ့ရှေ့တည်းမှာဘိုက်ကလည်းပြပြကြီးသူပုံစံပြောမှဆိုရင်ဟုတ်ပါသူတို့ပုံစံအဲ့လိုဟောညီကြီးမနေဘူးလို့ရုံးကဒီမှာပေါ့ဆရာညီကြီးနေပါဆရာဒီမှာလည်းအဲ့လိုအာဒီလိုမိနေနဲ့သူစားတဲ့ပုံစံရှိတယ်ကွာအထီးနှစ်ကောင်ဆိုတော့သူတို့နှစ်ကောင်အဲ့လိုခင်းလို့တိန်လို့ခတ်မှာပါသူတို့ရဲ့ပုံစံအရမ်းမိုက်တယ်ဗျာတော်ယူမိုက်တယ်နောက်ပြီးနောက်တစ်ချက်ကသူတို့မိုက်တဲ့ဒီပုံစံအပြင်နောက်ထပ်နံပါတ်3ချက်အနေနဲ့ပြောမှာဆို site ကအရန်မိုက်တယ်ဗျာဒါဒီအရွယ်ကဟိုအရန်လည်းမကြည့်ဘူးတင်းသေးလေးလည်းမဟုတ်ဘူးတော်တယ်အဲ့တော့မွေးလို့ကောင်းတဲ့အရွယ်ပေါ့ကျွန်တော်တို့ site နဲ့ဆိုရင်သူ့ရဲ့အကြီးဆုံးအရွယ်ကမှအဲ18လက်တစ်ပေကျော်ပေါ့ဗျာနှစ်ပေနီးပါးလောက်ပဲရှိတယ်18လက်မှ19လက်မှ20လက်မှအဲ့လောက်ဆိုတော့ဟိုကန်ထဲမှာနေရာအကျယ်ကြီးလည်းပေးစရာမလိုကျွန်တော်တို့ဒီမှာဆိုရင်နေရာမပေးချင်တဲ့လူတွေအတွက်ဆိုရင်အဆင်ပြေတယ်သူ iguana တွေပါဆိုရင်နေရာပေးရတယ်ဗျအကောင်က5ပေ6ပေလောက်ကြီးလာမှာတော့အဲ့မှာနေရာအကျည်ပေးရတယ်အဲ့တော့နေရာအကျည်မပေးစင်တဲ့လူတွေဆိုရင်လုံးဝတင့်တော့ပါတယ်အဲ့တော့သူရဲ့ site ကလည်းမွေးလို့ကောင်းတဲ့ချက်တွေကနောက်တစ်ချက်ပါရှိပါတယ်နောက်ပြီးတော့နံပါတ်4ချက်ပြောမှာဆိုဈေးနှုန်း pricing နေနဲ့ဆိုရင်ဈေးနှုန်းကအမျိုးမျိုးရှိဈေးတက်တာလို့ပြောလို့ရမှာဗျဒီကောင်တွေဈေးအပေါ်ဆုံးဒီလိုအကောင်ပေါက်တစ်ကောင်ဆိုရင်မြန်မာငွေ4000ကျွဲ5000ကနေစပြီးရှိပါတယ်အဲ့တော့မြန်မာငွေ4000ကျွဲ5000ဆိုတာဟိုမွေးလို့ရတယ်ဗျာဒါလည်းတော်တော်တော့လူတိုင်းမွေးနိုင်တဲ့ဈေးနှုန်းပေါ့အဲ့တော့ဈေးလည်းမကြည့်ဘူးအရာ online ဈေးတွေကွာတယ်4000ကျွဲ5000နေစပြီးတော့တိန်းကိုရာခနဲ့တော်တော်ကျော်တဲ့အထိကိုရှိတယ်သူတို့ရဲ့အရာကာလာပတ်တန်တွေပေါ်မူတည်ပြီးတော့အဲ့လိုမျိုးရှိတယ်ဗျာဒီကောက်ဆိုရင်ဒါဆိုရင် leather bed high ကို leather bed ဆိုတာကျန်းကျန်းကြီးမဖြစ်နေဘူးသူတို့ခန္ဓာကိုယ်မှာဒီလိုမျိုးချောနေတယ်နည်းနည်းချောတယ်ပြီးရင် hypo ဆိုတော့ဒီ clear နေဖြစ်သွားတယ်လက်သေးချေတဲ့အဖြူလေးဖြစ်သွားတယ်နောက်အရောင်လေးနည်းနည်းပူတောက်အဝါရောင်မှရဲလို့ဒီကလိမ္မော်ရောင်မပြောရမှာနော်ဒီကောင်ကလိမ္မော်ရောင်လိုဟာမျိုးပေါ့ဒီကောင်ဆိုရင် zero hypo trans zero hypo trans ဆိုတော့ genetic 3မျိုးရှိတယ် zero ဆိုတာဒီအဖြူရောင်အရောင် zero လို့ခေါ်တယ်နောက် hypo ဆိုတော့ပူလင်းတယ် trans ဆိုတော့ဒီမျက်လုံးကအမဲရောင်ဖြစ်သွားတယ်ဒါဒီမျက်လုံးအမဲရောင်ဖြစ်သွားတယ်zero high ဒီက3 generated ဒီရောင်းရတာဒါ dark red လို့ခေါ် dark red trans လို့ခေါ်လုံးဝဒါဒီအရေကုန်လဲနေလို့ဒါဒီနားရည်လည်းဖြူနေဒီကောက်တစ်ကိုယ်လုံးနီရဲနေတာမျိုးလုံးဝလည်းအမင်းနဲ့တော်တော်ကြီးကိုနီတာဗျအပြင်မှာအရန်နီတယ်အခုကအရေကုန်လဲနေတဲ့အတွက်ကြောင့်အရေကုန်လဲနေတဲ့အတွက်ကြောင့်ဒီနားရည်ကဖြူနေတယ်ဗျနည်းနည်းလေးဒီအပေါ်ကမှန်မှန်လေးဖြစ်တယ်တကယ်အရောင်ကဒီလိုအရောင်မျိုးဖြစ်ကမ direct trans ဒီလိုအရောင်မျိုးကိုကတော့တစ်ခုလုံးဖြူနေတယ်ဒီကောင်းကအရောင်လို့ဖြစ်တာအစေးကကိုတက်နိုင်တဲ့ဘတ်ဂျက်အနေနဲ့မွေးရရတယ်ကိုကြိုက်တဲ့အရောင်မွေးရရတယ်အများကြီးမွေးရရတယ်အဖြူရောင်ကြိုက်တဲ့လူကအဖြူရောင်ပဲအနီရောင်ကြိုက်တဲ့လူကအနီရောင်ပဲအဲ site ကတော့အကြီးဆုံးအရွယ်ပြောရမှာဆိုရင်ဒီအရွယ်ကဒါအကြီးဆုံးအရွယ်ပါပဲသူတို့လည်းအကြီးဆုံးပဲဒါတော့နည်းနည်းလေးငယ်သေးရပေါ့ဒါတော့၄၅လသားလောက်ပဲရှိမှာပြဒီကောင်လေးဆိုကောင်းပေါက်လေးbeaded dragon မှာမကောင်းတဲ့အချက်တစ်ချက်တော့ရှိတယ်ဗျမကောင်းတဲ့အချက်ပဲပြောရမလားကျွန်တော်တို့နိုင်ငံနဲ့မတင်တော့ကျွန်တော်တို့နိုင်ငံဗုဒ္ဓဘာသာနိုင်ငံဖြစ်တဲ့အတွက်ကြောင့်အစာအရှင်ကျွေးတဲ့အချိန်မှာလို့အချို့ကြတော့မကြိုက်တာပဲရှိတယ်မကျွေးကျင်တာရှိတယ်အဲ့တော့သူအကောင်မွေးထားပြီဆိုရင်တော့တာဝန်ယူရမယ်သူ့အစာရှင်ကျွေးမှတော့မွေးတင်တယ်ဗောလိုအပ်တဲ့အဟာရတွေပြည့်ပြည့်စုံစုံပေးနိုင်မှာပဲမွေးတင်တယ်အဲ့တော့ကိုကအစာရှင်မကျွေးကျင်ဘူးဘာညာဆိုရင်တော့မမွေးတာကောင်းပါတယ်အဲ့ဒါလေးကိုကယူမဆိုင်ဘူးဆိုရင်တော့ဒီကောင်က period dragon ကတင်းအတွက်လုံးဝအရန်မိုက်တဲ့ pack lizard တကောင်ဖြစ်လာမှသိကြပါတယ်အဲ့တော့အိမ်မှာနှကားမွေးစင်းတဲ့လူတွေအတွက်ဒီဗီဒီယိုလေးကိုကြည့်ပြီးတော့ပိုင်းဆိုင်ခြင်းနေပြီလို့ထင်ပါတယ်အဲ့တော့နီးစက်အဆိုင်မှာမြန်မာလိုက်ပါနောက်ဗီဒီယိုမှာတွေ့မယ်လို့ကောင်းလေးညိတ်ပါဦး